para esa boca de la llave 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 de la Namo Tathagata Buddhaya.
ရားဝတော့တာပြည်ရှင်ညတရားမဝဘူးလားဝတာလား
是吧？不就这个东西？你看这家伙怎么对象的？你看还得在那里有活的，直接有你啊！说了都有你多了，超越咱们的班都，这些这些不仅仅顾及到这些孩子们都在乎的，现在就开始你看那些。跟那一跟那不大，我们都是就农民啊，好的。但是你们放回家，你们工地开了一年的，心不好了。嗯，开了一年的，心不好了。怎么放回家？你呀，你就不要忘了走路。那哈，啊，忘了就罢了。你呀，没开出来。忘了那，你呀，开大货，他呀，拿来那堆，他呀，拿来那堆。哎，这个你要干嘛？这个你啊，这样我发的，现在一个不赢，俺们也这些都按照任务的，没有的，不过那些都是我们提前的东西，提前的东西，你看不要那些贵嘛。好了，谢谢妈的，谁家的？哎，那东西可家有没？不过我提的。我们好的家就高兴高的都你永远受不了的话的好的那样的某某的那些呀压力都压力可家的我们他就压力了他有他一点就把给别个家让你大有好的就一个大的高兴Yeah, I
တဲ့သဘောပေါက်တယ်ပေါ့လားဟုတ်ပါဗျာအဲ့ဒါလေးကျုပ်ပြင်ဖို့ပြီးတော့ပါထုတ်ပြင်ဖို့ပြီးတော့တရားကိုယ်ရည်နဲ့မပေါင်းများဘူးလားတရားကိုယ်ရည်ကြီးကြီးတရားရဲ့ကဲ့ကြီးရဲ့တရားတော်ရဲ့တရားတွေကိုဖွင့်ဒီရုပ်နဲ့တင်တော့ဒီမှာလေးနေရမနာရဘူးလားအဲရောက်တာနဲ့တင်ရောက်တာလည်းတော့မနာရသေးဘူးလားအဲ့ဒါနဲ့အဲရောက်ရင်ဒီရုပ်ကိုနှစ်ကြိမ်တရားအားထုတ်နှစ်ကြိမ်တရားနာတော့မလားမလုပ်ဘူးလားမလုပ်ပါဘူးခင်ဗျာအဲရောက်ရင်ရောက်ပါလားရောက်ပါလားဟမ်ဟမ်ရောက်တယ်လားကောင်းပြီဟုတ်လားဘုံဘုံတို့တရားတော်ကြနေမယ်လေနောက်ဆုံးနေ့တို့ကြီးရဲ့နောက်ဆုံးနေ့တို့ကြီးရောက်ပြီတော်တော်များမျက်နှာအိုးအိုးလေးတွေလည်းဆိုတာနှမ်းခွဲရမှာဆိုတော့ဝမ်းနေတယ်ဒီတော့အဲ့လိုပေါ့ကိုကြည်ကြရတယ်ဆိုတော့အဲ့ဒါလေးရှိနေတယ်တရားအောင်မှာမျက်နှာပိုတဲ့လူရှိဘူးအကုန်ပြုံးပြုံးလေးတွေပဲပြုံးနေပေါ်လားဟုတ်လားတရားတာရှိတာလားမရှိတာလားဝမ်းနေရင်ပဲတွားရမယ်ဟမ်ဝမ်းနေတာပါလားအတော်ရောကြီးကောင်းတာဆိုတာဘယ်ရည်ဆက်တတ်တာလဲ။ဒေါသကြီးဟုတ်လား။ပြိတ္တဓမ္မကအဆုံးကိုကြည့်ရည်။ဟုတ်လား။သာတိရာမရဏသောကပရိဒေဝဒုက္ခသောမနဒုဗ္ဗာယတာနေရောသတိမဆိုးဘူးလား။တွေ့ရနော်။ဆိုတဲ့ဒီမှာအားကြီးရွယ်များတာဓမ္မကြီးရွယ်များတာညတော့မရတဲ့ကဓမ္မကြီးတယောက်အကြောင်းပြောရဥမာနဲ့တူဟုတ်လားပြောရမှာလားမပြောရမှာလားညတော့မရတဲ့ကဓမ္မကြီးတယောက်ကသား9ယောက်သမီး9ယောက်ရှိတယ်အားကြီးရှိဒီလေဥစ္စာလေအလွန်ချမ်းသာတယ်။သတ္တိလေရွယ်ရောက်တော့ကုန်သိတော်ကြသွားတယ်။အဲ့ဒါနဲ့အရောင်ကုန်ကြ။သမုန်ကြီးတဲ့သူလည်းတော့ဟုတ်သွားတော့ဓမ္မကြီးကတိမာကြီး။တိမာဘောဟုအဲ့ဒါခဏလေးတော့လေဘောဟုကြောင်တဲ့နေရှာ။အဲ့ဒါနားလေရောသတိလေရောခဏတိုင်းခဏတိုင်းသမီး။အမေမှနားလေလေဒီတော့များများရှိနေပါရဲ့သားနဲ့။သမီးကြီးလည်းများများရှိနေပါရဲ့သားနဲ့။အမေတရားနဲ့ဘာလို့နေနေရလဲအဲ့ဒီတော့ဘယ်သာသမီးအိမ်ရဲ့လိုက်နေတယ်အမေအတွက်ခမဲတုံးတတ်ဆိုတာမရှားပါဘူးသားရဲ့သမီးတွေကဘာဖြစ်လို့ပြောကြတာလဲသိရဲ့လို့ဟုတ်လားဘာရကျင်လို့အမွေရကျင်လို့တဲ့ပထမတော့ဟိုဖွဲ့မပေးဘူးအကျေဘောင်းယောက်များကဒီတိုင်းလာလာပြောကြတာတာယာတမျိုးသမီးတွေကတပေါင်းခဏတိုင်းခဏတိုင်းလာလာပြောတော့အဲ့ဒါတမားကြီးညာဟုတ်ပါလေဒီငါမလဲဒါတွေတော့တော့ပြင်းနေရတာဒုက္ခပါလေသူတို့အဲ့ဒါလိုပြောပြီးတော့သူတို့ဒီကလိုက်နေတာအောင်းတော့ဆိုပြီးတော့ပြည်သူဥဒ္ဓါတွေကိုအကုန်လုံးညီညီညာဖွဲဝေပြီးတော့ပြေးလိုက်တယ်တဲ့အင်္ဂါကနော်ပရမဟူသောတာအကြီးအကျယ်သာကြီးပထမနိုင်ကြီးရေရဲ့သာအလနောက်ဒုတိယပထမတစ်ခေါက်တော့ရဟာကာလာပြီးတော့ဘာမှမပြောဘူးဒုတိယတစ်ခေါက်အလက်ပြန်ကြတော့သာကြီးအိမ်ထဲသွားလဲနေရောထွေးမလုပ်တဲ့သူကဘာပြောလဲကြားဘူးရမလားဒီဘွားကြီးကလည်းသီးသိမ်နေကြတော့သာကြီးတော့ဆိုပြီးတော့ပို့ပြီးတော့လည်းမသေးပဲနဲ့ဒီသာကြီးတော့အိမ်ကြီးပဲလာလာနေတာဟုတ်သူမကပြောတော့အဲ့ဒါနဲ့ဒုတိယကနောက်သမီးတွေအတိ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 သွားလိုက်တာသူ့ခင်ဗျာနေရာရရလားအနိုင်မခံရဘူးလားအပြောမခံရဘူးလားဒီတော့သမာဓိရတန်တာပြီးတော့ဩငါ့ရင်ကိုသာနေသမီးတိတ်တရားမရှိကြဘူးဘာမရှိကြဘူးအတိတရားမရှိကြဘူးကောင်းပြီသူတို့အတိတရားမရှိတာแท้ငါကလည်းငါပဲအပွေကိုခွဲပေးမိတာငါအမားတဲ့။ဘာပါလဲ။အပွေကြီးကိုခွဲပေးမိတာငါအမား။ခွဲပေးတာကမမားပါဘူး။အကုန်ပေးလိုက်တာအမားပေါ့။ဘာပါလဲ။အကုန်ပေးလိုက်တာအမားပေါ့။အဲ့ဒါတို့အတွက်မျက်နှာအောင်ကြပြီးတော့ကိုသာသမီးပင်ဖြစ်တော်လဲတဲ့။သာသမီးရင်းကိုအိမ်မှာနေရတာသူကတကယ်မ
လူဘိုးလိုမျိုးသူ့ကိုမချင်းမရေးလို့တမက်ကြီးကဘယ်လိုမျိုးသဘောထားဆက်ဆံရလဲကျွန်မကြီးကဲလို့သဘောထားဆက်ဆံရတာလေအဲ့ဒီတော့သူ့စိတ်ထဲမှာစိတ်မကောင်းတော့စောကြီးငါနေတော့ရက်ကောင်မရဒီမှာသွားနေရတာကအေးချမ်းချမ်းလေးရှိမှာပဲဆိုပြီးတော့ရက်တော်ဘုရားဒီတော့ပြီးတော့ရှင်းဖို့ပြီးတော့မြတ်စွာဘုရားရဲ့ဘုဘိက္ခုဒီမကြောင့်တော့ပြီးတော့ဘိက္ခုဒီမဝုတ်ပြီးတော့နေတယ်။မဝုတ်ပြီးတော့နေ။ဘိက္ခုဒီမဝုတ်ပြီးတော့နေ။ဩသာရိတ္တိကတော့မိရမို့တန်ဖိုးကိုသူတို့မသိ။သူတို့အမေကိုကြားလဲကျုပ်တို့တွေ့မွေးခဲ့တော့တဲ့အလွန်ကြီးရတဲ့ကုသိုလ်ကောင်းမှုကြီးကိုသူတို့ကြကြနာနာမရယူတိုက်ခိုက်ဖို့တဲ့နော်။မရယူလိုက်နိုင်ဘူးတဲ့။ကမာကြီးကြတော့လည်းတွေ့ရမို့သားရီသမီးရီဟုတ်လားမိန်ကြတော့လည်းသားရီသမီးရီကသူ့ကိုအဲ့ဒါကိုပြစ်ပြစ်ခါခါရေလုံးကြတဲ့အတွက်ကြောင့်မို့ဘိက္ခုနီမအကြောင်းရောက်တာတနည်းအားဖြင့်ပြောမယ်ဆိုရင်အသူတွေကအကောင်ဟောပါလေအသူတွေကအကောင်နေကျောင်းမှာနေရတာနဲ့အိမ်မှာနေရတာနဲ့နေရပုံနဲ့တူရက်တာအိမ်မှာနေရတာရဲ့ကျောင်းမှာနေရတာရဲ့ဘယ်ကပိုကြီးအလုံးကိစ္စတွေများလဲအိမ်မှာပိုလောင်တရားတွေဘယ်ကများလဲအိမ်မှာပတ်ပြညာတဲ့ကျောင်းမှာလားမကျောင်းဘူးလားဟမ်ကျောင်းမှာဗျာဘုရားကကျောင်းမှာလေဟုတ်လားအိမ်ကမပိုလောင်တာဘူးပိုလားအိမ်မှာဗျာအဲ့ဒါဆိုလိုက်ခဲ့ရဟုတ်လားလိုက်ခဲ့ရကျောင်းမှာဘောဘကြီးကလည်းပေါ်တယ်မဟုတ်ပါဘူးဒီကဘုဒ္ဓရာကြီးသာမန်ဘုပေါင်းဘုဒ္ဓရာကြီးအလေလိုက်ရှာလို့ပါဟုတ်လားပါတယ်ဘယ်သူ့အမေဖေကြီးဒီတော့တော့အသေးသေးလေးရဲ့သားသာမလားမထားပါဘူးအဲ့ဒီလိုနေရာကိုတွားပြီးတော့သမ္မာဗုဒ္ဓဘုရားကတိတရားကမ္မရေဘုံဘုံရဲ့အမေနဲ့အဲ့ဒါကိုလားဘာလို့ပြောတာဟမ်ဘာဖြစ်လို့ကြည်ကြတာလဲသူမြတ်တာကဘယ်ရင်လားဓမ္မဂရိကရေဘိုးတဲ့ဘုန်းကြီးတော့ယဟန်ရေဘိုးဘုန်းကြီးတို့တော်တော်လေးကိုဖြစ်ချင်ကြတာဘုံဘုံရဲ့နေရာတော်တော်များများသွားလိုက်ကြရောက်တဲ့အခါကျအဲ့ဒီလိုပဲဘုံဘုံရဲ့အမေကြီးတော်တော်ဖြစ်ချင်ကြတာခုဒီတရားကမ္မရေအလွန်ကြီးဖြစ်ချင်တယ်လားမဖြစ်ချင်ဘူးလားဟမ်လက်နဲ့ဖုတ်တယ်လက်ရမတော့ပြောပါလေဟုတ်မယ်လက်သက်ငါကပါတဲ့အဲ့ဒီမှာအာဟုရအစိတ်ရှားလိုက်တာသူရောသာသမီးတွေကအာဟုရမဟုတ်ဘူးတို့ပြီးတော့ကြောင်းရောက်သွားတဲ့အခါကျတော့သူကသဘောပေါက်သွားပါပါလေသဘောပေါက်သွားတာဩငါကအာဟုလို့ရမယ်နိုင်မို့နှလုံးသားကနေပြီးတော့ချင်းမြန်လို့ရတယ်နိုင်မို့သွေးတွေကနေပြီးတော့ဝဲထုတ်လိုက်တဲ့ငါသံဃာသမီးတွေဟာငါအတွက်တော့တကယ်အားကိုးပွင့်ရတယ်ပဲလို့ငါသတ်မှတ်ခဲ့အခုရောက်တဲ့အခါကျတော့ငါသားသမီးတွေကငါအတွက်အားကိုးပွင့်ရတယ်ဟုတ်တော့တသိန်းကြီးဖက်တော့မှပို့ပြီးတော့သူတို့ကပို့ဆိုးနေကြတယ်ဒါကြောင့်ငါအတွက်အားကိုးရကတော့တရားလို့ရှိတယ်အာဟုရပါပါလေဆရာအဲ့ဒါနဲ့တရားအာဟုမှမဖြစ်ဒါနဲ့ဘာလုပ်တယ်ဆိုဘယ်လိုမှမရှိတရားအာဟုပါပါလေတရားအာဟုအဲ့လိုတရားကိုအာဟုတဲ့နေရာမှာကိလေသာနှာဖို့မှာသို့လို့ပါပါလေပြီးတော့ဘာကြီးတို့လဲလဲလဲတော့မှာသို့လို့ကိလေသာဓာတ်ပုံမှာဆိုလို့အိပ်ရောမှာဆိုလို့တိုင်းတရားကိုလက်လက်ကိုင်းပြီးတော့လက်ဟုတ်လားလက်တစ်ဘက်ကတိုင်းတရားကိုကိုင်းလာပြီးတော့အဲ့ဒီတိုင်းသားလေးမှာပြည်ပြည်လေးပဲသူ့မလဲဘက်ကတိုင်းလေးပိုင်လာတာဘာလို့လဲလက်တယ်တတိအစိနဲ့ခန္ဓာရဲ့ပြေတော်ပြေတော်တွေကိုသူကတူးတူးဆိုင်ဆိုင်ဉာဏ်နဲ့ရှင်းနေတာဟုတ်လားသူတို့တိုက်တိုက်ဉာဏ်နဲ့ရှိနေတာနေခဲ့တာကဘုရားဝတ္တရေရွယ်ရွယ်တို့ပြီးရတဲ့နေရာနဲ့တရားအထုတ်ရောတာတရားထုတ်တဲ့နေရာမှာအိရိယာပုတ်ဒေဘုဒ္ဓတုံသူမနစ်တတရားအောင်ရှိကိုစัจ Jan နာအထုတ်တယ်
苏波瓦的切亚，切亚的苏波瓦，切马的苏波瓦，苏波瓦的切马，这大的地域没有的，这个马地非洲的马地也多，喏。我老大今年就买电脑，这几天也非洲的马地一月一天嘛，好的，阿头，咱们帮他，你看那不都天天呀的，都多的，非洲的马地农业上的非常大。大多米里亚阿古亚是蘑菇，天蘑菇在多嘞，阿古亚是天蘑菇最多下的。第二说阿古亚是这样为了六六刚刚一种刚不要，三江说天天山山为了那山山的什么方面阿多那一点，年龄啊简单的爸爸的，年龄啊简单的，哎对对嘛，别装别了，别装姑娘嘛，年龄哟。高龄啊，你比较那他，我最近会看比较高的图，就你比较有关的图，都来讲过，你也有了解，喏。中年人家好大不呀？哦，所以我看那估计在年满的时候下去的，我买的多啊，每年是不少年都来的。哎呀，高龄啊，你看你比较年龄大了，这样好的，哎呀，这种嘛，谁不能买的呀？伢那最起码一千多的，八千多的。对呀，这个第二节再一个来弄个下来，好了，对家的弄，把那家嘛，再一个来也下来，喏，比较嘛碰碰地下，比较啊，高明啊，你比较对你的姑娘讲的，喏，哦，走走篱笆里，他把这接着二三天卖那个，哦，多的呀，好了，他把木子木子家的呀，接着家里来那个谁给我？好啦，哎，咱在美国的嘛的，这样的家咋来的？哎，你看见嘛，祖国话也讲的，高边疆对比了，都的年 A 的年 A 比了，中医中南药的，都有一个中南家的呀，那中南不好啦，哎，这里的都看哪里注意来，看哪里开发的呀，看哪里那个家长说呀，计划的比较少。巴黎巴黎我们都记录到你们公司还有家机什么样的我不过啊你这些东西啊我们现在现在当我年老板了不说你就罢了他是外的父母不查他的父母啊很多不买查了好的他是外嘛好的你啊你们好的是吧是的呀那里的呀都是好的呀他们就是公共游戏的呀他靠不了出家的是好的公共的靠不了呀那靠不了那些人家的那边就可以啊接到你弟弟嘛那里的呀发达的那里的呀你就准备了对呀没有拿出来他们不管的那种的对呀买家的只有拿的不会呀拿把这不会的也没得用啊公共要把人家的跑过来跑得出来了春牛多啦，春牛多啊！那个哪的，哪春的嘛，哪是几年？那些几多？哎呀，五年，标准的计划啥的，哪里出的都实在起码几万个哪都多。所以呀，我那个某某年我话的，都在好不要啦，呀呀呀！等你爷爷出来了，又在收，好不啦？那个某某的话，人家好家某某嘛，他是有某某的也对的哪不？喏。那种啊，你聊天多的吹风啊，我们忙不过来，心里苦肉的。天多大的聊天多的吹风啊，我们忙不过来，忙不过来。让你让他们穿的紧紧的对吗？我心心对，能有对呀，就也没有这功夫呀。没有多的多多把心过一用感就送给干过我走的人用感走到多的也可以接地住的也可以接地吧的吧接住了呀走上辈子的呀的呀从不管到天地上我不走有没有把的他接不起他爸爸的哎呀老爷带着我们拉到哪里这样子弄连队不让
လံမီရောနာမတော်သိခင်ခြင်းတွင်ပြမဘုန်းကြီးကျက်လည်းလံမျိုးတွေကရုပ်ရဲ့မဲ့ကိုပြမုံပူကြမလို့သောတာလူတော်ကနေဘဝရဲ့ယုံကံလို့ဆုံးတဲ့ကံကိုမို့သူလက်တွေ့ကြောကသောသောသောလည်းယင်းသိနေသည်တို့လည်းအဲ့ဒီပါရကဟုတ်လားအဲ့ဒါလို့တခုချင်းတခုချင်းတခုချင်းလေးပဲလေးလိုက်ချနာခြင်းတကယ်လူဘဝရဲ့သဘောတရားတွေကိုကျတော်ဘုရားကြီးကထောက်ထုံပြီးတော့ရေးသားသိကုန်တာဟုတ်လားလာပြီးတော့လာမတော်နေခြင်းရှင်းလေးတွေမှာဝိညာဉ်ကလည်းလောင်လို့တွေ့ရအောင်တော်ဘုရားကျောင်းတရားနဲ့တော့တန်ရောတဲ့နှောင်းတို့တွေမတွေ့ကြဘူးလားတန်ရောတဲ့နှောင်းတို့တွေတွေ့ပြီးတော့ရှင်နေကြပြီသူ့ဘဝသူ့ဘဝဟုတ်လားသနီမယားရဲ့ဇာကတန်ရောစဉ်ဒီကနေ့သာသမီတို့ရဲ့ဇာကတန်ရောစဉ်ညီငုံမောဓမ္မရဲ့ဇာကတန်ရောစဉ်တွင်တို့ရဲ့ဇာကတန်ရောစဉ်တရားတိတို့ရဲ့ဇာကတန်ရောစဉ်မေတ္တိရှင်တို့ရဲ့ဇာတာယောတိဖြစ်တဲ့သူခင်းတဲ့သူတို့ရဲ့ဇာတာသာယောတိသာယောတိရဲ့အမျိုးမျိုးပုံပုံဆက်ပတ်တွေ့တာပြီးတော့နေရဘူးလားအဲ့ဒါအမှန်လားမှန်လားမှန်ပါဘူးဗျာမှန်တယ်ရောလာမီရောနာမတော်မြင့်ခြင်းလေးတွင်မှာဘုန်းကြီးရဲ့လွယ်လုံးလို့တွေ့ကြရုံးရင်မိတ်မှုရှင်မုံမူရာဟောဟုတ်လားယုံနဲ့အခါယုံလာမဲအခါမဲလာစစ်လာမုံလာဟုတ်တယ်မို့လားတမန်ပါဗျာယုံလာမဲလာစစ်လာမုံလာအဲ့ဒီတိုင်းမို့လားတမန်ပါဗျာဟုတ်လားညာပြည့်တဏီမောင်သားနေရင်များတွေလို့ဖြစ်နေရဲ့ညာစစ်လာညာစစ်လာအဲ့ဒီတိုင်းရဲ့ဒုက္ခရရပ်ရရမနေဘူးလားညာမဖြစ်ဘူးတဲ့တဏီမောင်သားရဲ့လို့ရှိရလားပါဗျာမကြည့်ဘူးပြည့်ရဲ့ကြပါပါလေဟုတ်လားပြည့်ရဲ့ပါပါလေကြပါပါလေအဲ့ဒါဘုံဘုံတို့ဟိုအသက်ရှင်တဲ့အရွယ်ဘုန်းကြီးဘွားကြီးမြောင်တို့ကတော့ဟိုပေါင်းရဲ့ဘယ်မှာအံမြကြီးဖြစ်တယ်ဒါကဘုဒ္ဓရာလေးပါနော်အံမြကြီးဖြစ်တယ်စက်တက်တဲ့ကိုတခါမှညာမပြေဘူးလေစကားလည်းမညာဘူးလေအဲ့ဒီတော့မိကြတာဘောပေါင်းရဲ့ဘုရားအဖိုးရဲ့ဘိုးတို့ဘာဖြစ်လို့အဲ့ဒီမှာညာဖြစ်တာလဲအဲ့ဒါလေးပြောချက်လေးပြောပြတာပါသာသနာ့ဘာကြီးတိုင်းပြောတာလေအဖကြီးတို့ကမိကြီးရဲ့ဘာကြီးကိုလည်းဆက်အစ်ဒီဘိုးကြီးကဖြစ်တယ်ဟုတ်လားအဖကြီးအဖတို့လည်းညာတခါမှယမပြဖို့လို့ပြောတယ်အဲ့ဒါဘာကြောင့်ယမဖြစ်ကြတာလဲဆွေးနွေးမအောင်တခါဘာကြောင့်မပြတာအဖကသာသနာ့ကြီးတိုင်းပြောတာလေပါပါလေသာသနာ့ကြီးတိုင်းပြောတာအဲ့ဒီတခါတော့သိကြလားမသိကြဘူးလားသိကြပါဘူးဘယ်ချိန်သိကြလဲသိပါတယ်ဟုတ်ကြပါရဲ့။ဒီအရာလေးကိုလည်းနည်းကလေးဒါကတို့တို့ပြည်ညာတို့ဒီလူသားတို့ရေမို့ဂျာကသလုံးလေးဆိုတော့နည်းနည်းလေးပေါ့ပေလေးစံရုံးသူသာကြည့်တယ်မှာအလုံးစကားဖြစ်နိုင်တယ်ဟမ်။အမေတို့ကဘုရားနည်းကသက္ကရာဖွဲ့ရတော့ဝါဒနာပါတာကိုဘာမို့ချင်းမလေးကတော့လားစေဘုတ်တဲ့တဲ့ဒီစေတီးကြီးပေါ်နားထဲမှာချင်ပါလေးရစကားလေးတစ်ခုသိုးသိုးလေးပြောလိုက်တာစေတီးကြီးလက်ပေါ်ပြီးတော့ထွက်ပြေးသွားတယ်အဲ့ဒါချင်ပါလေးပြောတဲ့ကဘာဖြစ်လိုက်လဲတကရာဖတ်တာဟုတ်လားမြို့မြို့ပုံပုံနေပြေရတာဟုတ်အဲ့ဒါချင်ပါလေးကဘာပြောလဲဆိုဟုတ်လားစေတီးကြီးကိုပြောတာစေနဲ့ချင်နဲ့မကွာဘူးလားအဲ့ဒါချင်ပါလေးကပြောတယ်သိကြပြီမလားဒီနေ့ရရဲ့ပို့ကျွန်မမှာ၃လပြည့်နေပြီ။ဟုတ်လား။ဒါကြောင့်သင်ကြီးကြီးပါတဲ့။သလုံးတိုင်းပြီးတော့ထွက်ပြေးရ။ဟုတ်လား။ဒါကတစ်ခါတဖွက်တဲ့နေရာလေးမှာအတုံးပြတာအဲ့ဒါတစ်ခါတလေးတွေတော်တော်ကောင်းတယ်။တစ်ခါတလေးတွေကဘာဖြစ်လို့ကောင်းတာလဲဆိုရင်ဉာဏ်ကိုဖြတ်တည်တယ်၊ကျွေးနေတယ်ပို့။ဟုတ်။ပါတယ်။ဒီပါလေရေတို့ပြောတဲ့ဘုံလေးတော့တဲ့ဘုံလေးတွင်နွားကိုးကနွားကိုးကငုတ်ကိုးကငုတ်ကကိုးငုတ်လေနွားလည်းကိုးပါကိုးပါတဲ့ငုတ်ကိုဆက်ကောင်းဘလို့ရှိတယ်နွားကိုးကငုတ်ကိုးငုတ်တ
แต่งอกูน่ารองสีพลูสีเลยแต่พลูโลกฮึแต่ถ้าเราดีๆด่าว่าไอ้เราเป็นคนมุมมาพลูจ้าใหญ่สิ่งนี้ดีเงี้ยดีแต่ว่าเส้นเนี่ยจะต้องไปดูกระดาษไฟของว่าไอ้หน้าจะเอาตัวที่ด้วยจะทำกว่าไทยท้าทองไอ้จะดูยังไงยากแต่ไงเราจะดูยากอะไรที่ถ้าเราจะเอาของว่ากินดีพอจะจะเอาของดีแต่เราดูเราดีแต่ว่าเราพอจะมีเยอะดีอ่ะเพราะว่าเส้นเราจะต้องวางหน้าบ้านเราเนาะแค่เอาดีเพราะที่เราพอดีเนี่ยมีเนี่ยกระดาษของเยอะแต่เออไอ้กระดาษเนี่ยเราไม่เจอกูเลยกระดาษเนี่ยมีอาวุธอาชีพไหนเลยเรียนย่อยเรียนย่อยยาเรียนย่อยอะไรฮะเป็นเนี่ยตรงนั้นสิมาเลยโอ้ดีกว่าดีเนี่ยว่ากับพ่อที่อ่ะคนเดียวเสร็จที่อ่ะพ่อที่อ่ะเสร็จเลยแต่ยาเนี่ยเด็กมาอีเด็กนะถูกงอมมายาเราได้ยาเลยย่อยมาบ้างดีกว่าไหมโอ้ตาโอ้ตาดีนี่ลาฟมาวันนี้วันนี้เรียนนี่ย่อราวะโอ้ตาชิดดีน้องยูย่อราวะคุณโอ้คุณเนี่ยพายุย่อราวะกับพายุชิดดีได้คุณตัวไอ้ดีนะถ้ารู้เนี่ยตัวเช่นอย่างเตยมุสุอาละลงดีเลยนะลงดีอันนั้นเรียกได้ว่าภาษาวันนี้เนี่ยชิโยไอ้ชิดดีตัวเด็กก็มาวันเส้นนะกุดูดากุดูดาเส้นนะกูเดียวก็เอาตัวน้องว่าน้องว่ามีกุดูดากุดูดาโอ้ากุดูดีตัวเองแม่ชอบกันดีอะใครมาจ้าเราต้องรู้มาเองกูนะโอ้ต้องรู้จะพูดมูลที่ดังบ่นะตรงนี้ร้านนี้ร้านนั้นมันว่าดีเกินเลยมาโอ้ยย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 โดนละเจ็บโดนละมันเจ็บมันได้ดีเจ็บโดนละเอาละกูก็ต้องจ้างเรียนน้องมาแล้วตัวเองก็ต้องจ้างเรียนน้องมาอย่างนั้นกูคงมายืนอยู่สักใจยังไม่ต้องทำบุญละถ้าเรียนจบจบน้องจบจบตาตาไม่ต้องทำบุญละกูกำจุดเรียนจบมันไม่รู้ละตัวรู้นี่แหละเช่นตัวกำจุดก็รู้ไปแหละเช่นตัวรู้ไปกันเองนี่แหละเช่นตัวรู้ละตัวเองตัวรู้ก็เอาละmelo dona loro bani ke luwa ye bwa tayo ko chero mya yi a thon no pi lo sa ri yi sa ti song lai ya no a ri yo khana le we tu ya ya da ba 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 le khana le we tu ya ya da ba ba le e te tu ba ri ba leเออเดี๋ยวเราเชียร์ยายาเองมั้งเชียร์ยาเองเนาะเป็นยายาไหมเป็นยามาเนี่ยก็เองก็เป็นยายาไหมเช่นนี้ยาเด็กที่ตามมาจะขนาดยาตรงดีกายาเนาะมันจะได้เนาะเนาะขนาดที่ตรงดีกายปะเช่นนี้ตัวกุญกุญีกูอะกุญีอะไรตรงนี้ดีใจได้ยังมั้งบ้างเอาละลำควายเลยสักทีเลยลำควายลำควายทำไมเลยลำควายลำควายลำควายยามเอ็ดว่าว่าจะเจียมีดอกนั่นเองมีดอกตาไหนบ้างลำอันควายมาวันนี้วันนี้ประวันนี้ลำอันควายมาวันนี้วันนี้เอาละเจ้าเรียนยี่เอรีเอเดือดเดือดยี่อาลุดุยายาบิดุยดุยวันนี้ยายาบิมุนาเอาละเจ้าหน้าเขาดีไหมเนาะลาโรลาเลเดียวเดโนเดโนกงกามุมังกามุโอลาจินีกุลงดีเดียวลาโรลาเลเดียวเดโนเดโนกงกามุมังกามุโอลามังกาลาลาลามีโอลาปะทวาเลเกจีตุมะ
ตุญญาเจตนาเนี่ยตุญญาเจตนาก็ว่าด้วยอาโหติยาอภวังค์
ကမလားမကျေဘူးသူတို့ဆိုရောက်ပြီးညာဒီနေ့ဒီချိန်ဒီကာလသာပြီးတော့သင်ရောက်တဲ့ကမ္ဘာလေးရဲ့တုံးရဲ့တုံးရဲ့လည်းတော့ရင်းလို့ရင်းတရားနဲ့အားထုတ်ရင်းဟုတ်လားအလုံးလုံးရင်းတရားအားထုတ်ပါတရားဆိုရဲ့လုံးလုံးပါအလုံးလုံးရင်းဉာဏ်နာပါတရားနာရင်အလုံးလုံးပါအဲ့လိုပြောရမှာမို့လားအလုံးအာမတရားနာလို့တော့အာမတရားအားထုတ်မယ်ဆိုရင်တော့သီတိအလုံးကအာဝမလားမအာဘူးဆိုတော့သူယောဂီကခန္ဓာညာစိုက်ချိုက်တော့ခန္ဓာ၅ပါးပြင်းပြီးတော့ပြည့်ပြီးတော့မနေဘူးလားခန္ဓာ၅ပါးပြည့်ရကမာနိတာသိတာကမာနိတာသေယကမန္တတာသေယကမန္တတာနောကနာမနာကမန္တတာသေယကမန္တတာသေသစ္စာ၄ချက်သုံးပြီးမို့သာဓုခေါ်တရား